သမီးနာမည်ထူမြတ်သေးပြီပါအသက်ကတော့18နှစ်ပေါ့နော် finance နဲ့ accountancy နဲ့ပတ်သက်တဲ့ business ဘာသာရဲ့ပညာရဲ့ကိုသင်ကြားနေပါတယ်သမီးက ICCSE ပေါ့နော်ဆယ်တန်းဆောင်ပွဲကိုဖြည့်ဆို့ပြီးတော့ LCCI သင်တန်းကိုစပြီးတော့တက်ရောက်ခဲ့ပေါ့နော်ပြီးတော့ LCCI level 1 2 3ဖြည့်ပြီးတော့ world and country ကိုမဲ့တယ်ဆိုလို့ရရှိခဲ့ပါတယ်ကျောင်းလာကတည်းကတော့စိတ်ပူခဲ့တာပဲ။ပတ်ဆိုင်ရှိရတဲ့သူမဟုတ်ခဲ့ပေမဲ့ပေါ့နော်။ဖျားသခင်အချိန်မီအမြန်လာစင်ပေါ့နော်။သုံးထိတိုင်အောင်ပို့ဆောင်ပေးပေါ့နော်။အဖေနဲ့မေကအဲ့လိုနေတိုင်းပေါ့နော်။ကျန်းစာဖက်ဆူတောင်းဖို့လို့ပေါ့နော်။အမြဲတည်ပေးရပေါ့နော်။ပြီးတော့ညဘက်ကြလို့ရှိရင်မိသားစုအမြဲ night devotion လုပ်တယ်ပေါ့နော်။တိတ်တနေဆိုလို့ရှိရင်အဲ့လိုဆူတောင်းမှုလို့ရှိရင်ကိုယ့်အကြောင်းပြပြတာပေါ့။အကြောင်းမှဘလို့ခက်ခဲရှိရပါဆိုရင်ဖျားကိုကိုယ်စားရေးဘလို့ကြော်လွှားရမင်းအဲ့လိုကိစ္စတွေကိစ္စမှာအဖေမေကပေါ့နော်။အမြဲထောက်ကူပြုခဲ့ပေါ့နော်။ဆောင်ဝဲခန်းနေမှာပေါ့နော်ကိုယ့်ရဲ့စာရေးကိရိယာတွေကောင်းကြည့်ပေးတယ်အတန်းမှာစစ်တဲ့ဆရာမကိုကောင်းကြည့်ပေးတယ်အဲ့လိုစပွဲထိုင်ကုန်နေဆွတ်ရရမှာပေါ့နော်ညီသက်ချင်းရှိနေဖြေနိုင်ဖို့အမှားလည်းဖြစ်ဖို့ပေါ့နော်ဆူတောင်းမယ်သမီးကအဲ့လိုပေါ့နော်ဒီလိုစုရရဖို့ဆိုပြီးတော့သူများထက်အဲ့လိုအများကြီးပို့စူးစားခဲ့ရလည်းမဟုတ်ဘူးပေါ့နော်ဒီနေ့စာတနေ့မှန်လို့ပြီးတော့ဖះကိုကိုးစားခဲ့ရုံချီခဲ့ပေါ့နော်ညာဆမ်းမိကုန်းနေပါကြီးကြောက်လို့ရှိရင်ဖျားသခင်ကပေါ့နော်ညာပညာကိုပေးခဲ့ပေါ့နော်ကိုကတော့ကျူရှင်နေလည်းမယူခဲ့ဘူးသူများရဲ့ဆိုလို့ရှိရင်အဖေဆရာမမှာဘလို့တက်ခဲ့ပေါ့ဒါပေမဲ့လည်းထူးထူးခြားဖျားသခင်ကဖြည့်ဆွအောင်မင်းနဲ့ခွန်ပေးခဲ့တယ်ဟုတ်တမီးဘွားမှာအခက်အခဲဆုံးအချိန်ကတော့အဲ့လိုဖခင်ကနေမကောင်းဖြစ်သွားတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာကို့နားမှာပေါ့အဖေရောမေရောမရှိတော့ဘူးပေါ့နော်ဆေးရုံမှာအမေကလည်းအဖေကိုပြုစုနေရတဲ့အချိန်မှာပေါ့နော်နောက်လျှောက်တမီးသက်တာမှာအဲ့လိုဖျားကိုတော့ချစ်ခဲ့ပြီမဲ့အဖေမေပေါ့အဲ့လိုမီခိုးခဲ့ရရများတယ်ပေါ့နော်ဒါပေမဲ့အဲ့ဒီအချိန်မှာကျတော့ကိုကတယောက်ထဲပေါ့နော်ကို့အဖေမီအတွက်ငါတခုခုပြန်လုပ်ပေးရမယ့်အချိန်ရှိပြီဆိုပြီးတော့အဲ့ဒီအချိန်မှာပေါ့နော်ဖျားသခင်နဲ့တူတဲ့အချိန်ယူခဲ့ပါတယ်ပေါ့နော်အများကြီးဆူတောင်းခြင်းလည်းရှိခဲ့တယ်အခန်းထဲမှာပေါ့နော်နေတိုင်းပေါ့24နာရီဆူတောင်းခဲ့တဲ့အချိန်လေးလည်းရှိခဲ့ဦးပါတယ်ဟုတ်တညလုံးအဲ့လိုပေါ့နော်အဲ့အဖေတို့ပေါ့နော်ဟုတ်ပေါ့နော်ငါကဘာလို့ဒီအသက်ရမှာဒီလောက်ကြီးတဲ့ဒုက္ခကိုခံရတာလဲလို့အဲ့လိုကိုကိုမိကုန်ထုတ်ပြီးလို့ရှိရင်ဖျားသခင်ကပြန်ပြောရပေါ့နော်ဒီအသက်ရွယ်နဲ့မလိုက်တဲ့ကောင်းချီကိုငါပြင်ဆင်နေမှာဖြစ်တယ်ဆိုတာခံစားခဲ့ရပါတယ်သမီးနဲ့ပေါ့နော်အသက်ရွယ်သူပဲဖြစ်ဖြစ်သမီးတစ်ငယ်ပဲဖြစ်တယ်ငယ်ပဲဖြစ်ပေါ့နော်တငယ်ချင်းတွေကိုသမီးပြောချင်တာတော့ပေါ့နော်ဘဝမှာပေါ့နော်သင်ဟာပေါ့နော်အကြောင်းအရင်းရှိလို့မွေးဖွားတာဖြစ်တယ်ပေါ့နော်အရောက်တိုင်းစီရင်အတွက်ဖခင်ကအကျဉ်းစီရှိတယ်ထိုအကျဉ်းစီကိုကတိဖို့အတွက်ကတော့အရင်ဆုံးဖခင်ကိုရှာဖို့လိုတယ်ပေါ့နော်ငါတို့ပေါ့နော်အပြစ်ကနေကယ်တင်ပြီးတော့ပေါ့နော်ကယ်တင်ပြီးတော့ကောင်းနိုင်ရဲ့ပို့ဆောင်မိနိုင်တဲ့ဖခင်ကိုရှာဖို့လိုတယ်ပေါ့နော်ဘဝမှာလူအင်းတွေလိုအပ်ချက်တွေအခက်အခဲတွေမှာရှိရခါမှာပေါ့နော်ဖခင်ကသာတိုင်ပင်ဘက်တူဦးဖြစ်တဲ့အတွက်ပေါ့နော်ကိုတော့ရှာဖို့လိုပါတယ်ထိုကသာပေါ့နော်အသက်တာမှာကိုဘာလောက်ကမလဲမျောလင့်ချက်တွေပေါ့နော်ကိုယ်ရလှုပ်ဆောင်ရမယ့်အရာတွေကိုရှာတွေ့ပြီးတော့ပေါ့နော်ကိုရောဘုန်းတော်ထင်ရှားတဲ့အတ္တတာကိုတတ်ရှင်နိုင်မှာဖြစ်ပါတယ်လို့ပြောချင်ပါတယ်